မင်္ဂလာညချမ်းပါရှင်။ညစမရဲ့နိုဝင်ဘာလ23ရက်ည9နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။ကျမစန်းချိန်ပါ။စစ်ကောင်စီအရန်အင်အားအဖြစ်စစ်ပြန်စစ်မှုထမ်းဟောင်းတွေကိုပြန်ခေါ်နေတဲ့သတင်း။ဖိုင်တရာမြို့နယ်မှာရှိတဲ့စစ်ကောင်စီဗျူဟာမှုအပါဝင်တပ်ဆွဲထားတဲ့ဝါဝဝင်းစီမံခန့်ခွဲရေးရုံးမှာပောက်ကွဲမှုဖြစ်တဲ့သတင်း။PDF တွေကိုကုသပေးတဲ့ဆိုပြီးခွဲစိတ်ဆရာဝန်တဦးနဲ့ကျမ်းမာရေးဝန်ထမ်းတွေကိုဖမ်းဆီးတဲ့သတင်းမြင်းချမ်းမြို့နယ်ကွန်းဆိုင်ရွာမှာစစ်ကောင်စီတပ်တိုက်ခိုက်ခံရပြီးအရာရှိတဦးအပါအဝင်10ဦးသေဆုံးနေတဲ့သတင်းပလဲ PDF ခေါင်းဆောင်ဘုန်းကားအဖမ်းခံရတဲ့ဆိုတာသတင်းအမှားသာဖြစ်တဲ့အကြောင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်စစ်ကောင်စီအရန်အင်အားဖြင့်စစ်ပြန်စစ်မှုထမ်းဟောင်းတွေကိုပြန်ခေါ်နေတဲ့သတင်းနဲ့ဆက်လိုက်ချင်ပါတယ်စစ်ကောင်စီရဲ့အရန်အင်အားဖြင့်စစ်ပြန်စစ်မှုထမ်းဟောင်းတွေပြန်လည်စုစည်းရမှာတပ်မတော်ကပြစ်မှုပြစ်ဒဏ်ကြခံပြီးထွက်လာသူတွေမပါဝင်ဘူးလို့ရှမ်းပြည်နယ်တောင်ပိုင်းကစစ်မှုထမ်းဟောင်းတအုပ်ကပြောပါရယ်လက်ရှိမှာမြို့နယ်အလိုက်ရှိနေကြတဲ့အရန်အင်အားစစ်မှုထမ်းအဖွဲ့မှာပါဝင်မဲ့သူတွေကိုတရက်ကို7,000နှုန်းချထားပေးပြီးတနက်အရှိတွေတက်ဆင်ပေးထားပြီးတော့အရာရှိအဆင့်အချို့ကိုတနက်အသူတွေတက်ဆင်ပေးထားတယ်လို့ရှမ်းပြည်နယ်တောင်ပိုင်းမှာစစ်မှုထမ်းဟောင်းတအုပ်ကပြောပါရယ်အဓိကလူကြီးတွေစိတ်ချရတဲ့သူအချင်းချင်းပေါင်းလို့စေခြင်းတဲ့သဘောမျိုးဆိုတော့ပြစ်တံနဲ့ထွက်လာသူကိုမခိုင်းတော့တာလို့အဲ့ဒီစစ်မှုထမ်းဟောင်းကပြောတာပါစစ်ကောင်စီတပ်ဖွဲ့တွေကိုမြန်မာပြည်အနှံ့တပ်ဖြန့်ထားနေရပြီးထိခိုက်ကြဆုံးတဲ့သူနဲ့တပ်ပြေးအရေးအတွက်များပြားနေလို့စစ်ပြန်စစ်မှုထမ်းဟောင်းတွေကိုပြန်လည်ခေါ်ယူနေတာဖြစ်ပါတယ်။လက်ရှိမှာတပ်ထဲကဗိုလ်မှူးအဆင့်ရှိသူအချို့ဟာလည်းသိန်း90ပေးပြီးတပ်ထဲကနေထွက်လာတာတွေလည်းရှိနေတယ်လို့ဆိုကြပါတယ်။ဒါပြင်စစ်သားများ CDM လောက်သွားမှကိုလည်းအထက်အရာရှိလူကြီးပိုင်းတွေကစိုးရိမ်နေပုံရကြောင်းရှမ်းပြည်နယ်တောင်ပိုင်းကစစ်မှုထမ်းဟောင်းတအုပ်ကဆက်ပြောပါတယ်။ကချင်ပြည်နယ်ဗမော်မြို့ကစစ်မှုထမ်းဟောင်းတအုပ်ကလည်းမြစ်ကြီးနားကရောဒီဗမော်ကရောစစ်မှုထမ်းဟောင်းတွေကိုခေါ်တွေ့တယ်တချို့တွေကသွားကြတယ်ဦးလေးကတော့မသွားဘူးဦးလေးတို့ကအသက်ကြီးပြီးအေးဆေးနေခြင်းနဲ့ခေါ်တော့ကသွားတဲ့တငယ်ချင်းတွေကတော့ကျောင်းဖွင့်တဲ့အချိန်ကျောင်းရှိတွေမှာအဆောင်ပုံစံမျိုးတွေပြန်ဆောင်လာလဲတွေ့ရတယ်စစ်ထွက်ဆိုရင်ရက်ွက်ထဲမှာမျက်နှာငဲတယ်သွားရင်ပို့ဆိုးတာပေါ့တချို့ကလည်းပြန်သွားလုပ်ကြတာပေါ့လို့ပြောပါတယ်စစ်အာဏာမသိမ်းခင်ကရှေ့တန်းတိုက်ခိုက်ရေးတာဝန်6လနောက်တန်းပြန်ရောက်ရင်ရာထူးတာဝန်အစင်လိုက်စွမ်းရည်မြင့်တင်တန်းများ6လတက်ကြရပါတယ်။ဒါပေမဲ့အခုကာလမှာအာဏာမသိမ်းခင်ကတည်းကရှေ့တန်းရောက်နေတဲ့ခြေလင်းတက်ရင်တချို့ဟာနောက်တန်းစခန်းကိုအခုချိန်ထိမပြန်ရသေးပဲတနစ်ကြော်ကြာအထိရှေ့တန်းမှာရှိနေသူတွေလည်းရှိတယ်လို့တပ်မတော်မိသားစုဝင်တဦးကပြောပါတယ်။စစ်မှုထမ်းဟာအဖွဲ့မှာအရာရှိပေါင်း1538ဦး၊တခြားအဆင့်33,089ဦးကျော်မိခိုသူအရန်အဖွဲ့34,108ဦးခန့်ရှိကြောင်းမြန်မာနိုင်ငံစစ်မှုထမ်းဟောင်းအဖွဲ့ရဲ့2019ခုနှစ်စည်ရင်များရသိရပါတယ်။2008ဖွဲ့စည်းပုံအရမြန်မာနိုင်ငံမှာမြို့နယ်ပေါင်း330မြို့နယ်ရှိတဲ့ထဲကမြို့နယ်309မြို့နယ်မှာစစ်မှုထမ်းဟောင်းအဖွဲ့များဖွဲ့စည်းထားကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ရန်ကုန်တိုင်းလှိုင်သာယာမြို့နယ်ပသိမ်လမ်းမကြီးဘေးမှာရှိတဲ့ဝါဝဝင်းစီမံခန့်ခွဲရေးရုံးမှာတက်ဆွဲထားတဲ့စစ်ကောင်စီဗျူဟာမှုဦးဆောင်တဲ့အဖွဲ့ကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်း Civil Guerrilla Force HGY အဖွဲ့ကပြောပါရယ် M79 Grenade Launcher နဲ့ 40mm ဘုံးသီးတလုံးပစ်သွင်းခဲ့တယ်သူတို့တွေနေတဲ့အိမ်ပေါ်ကိုကျသွားတယ်သူတို့ကအင်အား30လောက်တော့ရှိတယ်ထိခိုက်မှုကိုတော့မသိရသေးဘူးလို့ Civil Guerrilla Force HGY အဖွဲ့ကပြောပါရယ်အဲ့ဒီဗျူဟာမှုဦးဆောင်တဲ့အဖွဲ့ကိုအော်တိုဘာလ22ရက်နေ့မှာလဲအဝေးထိန်ဘုံတွေနဲ့တိုက်ခိုက်ခဲ့ပေမဲ့လဲအမိုက်ကောက်တမားတဦးကြောင့်ပြက်ပြဲခဲ့မှုကြောင့်လဲသိရပါဗါးအခုစစ်စင်ရေးမှာမဟူရစစ်စင်ရေးအောက်မှာဆက်လက်တိုက်ခိုက်တာဖြစ်ပြီး Civil Guerrilla Force HTY လှိုင်သာယာမြို့ပြပျောက်ကြားတပ်ဖွဲ့ကလုံဆောင်ခဲ့တာဖြစ်ပါတယ်မဟူရစစ်စင်ရေးမှာရန်ကုန်ပဲခူးနဲ့အေရဝတီတိုင်းကိုအဓိကရည်ရွယ်ကြောင်းသိရပါတယ်နိုဝင်ဘာလ22ရက်ည9နာရီအချိန်ကလည်းလှိုင်သာယာစနေမ5ထိပ်မှတ်တိုင်မှာရှိတဲ့တပ်မတော်အထယ်ချုပ်ဆက်ရုံရွှေလင်းပန်းကျောင်းရှိမှတ်တိုင်အနီးနဲ့ညစိမ်းအောင်အိမ်ရအနီးတို့မှာပောက်ကွဲမှုဖြစ်ခဲ့ပါသေးတယ်ရှင် PDF တွေကိုကုသပေးတယ်ဆိုပြီးခွဲစိတ်ဆရာဝန်တဦးနဲ့ကျမ်းမာရေးဝန်ထမ်းတွေကိုစစ်ကောင်စီတပ်ကဖမ်းဆီးခဲ့ပါတယ်ဒီသတင်းကိုဆက်ရရင်တော့ကယားကရင်ပြည်နယ်လွိုင်ကော်မြို့နောင်ရရက်ွက်ခရစ်တုဘုရင်ဘုရားကျောင်းဝင်းထဲမှာရှိတဲ့ဂယုနာစေကန်းကခွဲစိတ်ဆရာဝန်တဦးအပါဝင်လူနာနဲ့ကျမ်းမာရေးဝန်ထမ်း18ဦးကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတဦးစီကသိရပါဗါး
PDF တွေကိုခွဲစိတ်ပေးတဲ့ဆိုပြီးသူတို့ကိုနေရာတစ်ခုကိုဖမ်းဆီးခေါ်ဆောင်သွားကြောင်းဖမ်းဆီးခေါ်ဆောင်သွားတဲ့ကျမ်းမာရေးဝန်ထမ်းတချို့ကိုစစ်ဆေးမေးမြန်းနေတဲ့အခြေအနေဖြစ်ကြောင်းအဲ့ဒီဒေတာခန့်ကပြောပါတယ်။ စစ်ကောင်စီတပ်ဖွဲ့ကအင်အား200ခန့်နဲ့မနေ့ကနိုဝင်ဘာလ22ရက်မနက်ပိုင်း10နာရီကနေနေ့လယ်2နာရီထိဝင်ရောက်စီးနင်းပြီးတော့သူတို့ကိုဖမ်းဆီးခေါ်ဆောင်သွားပြီးဒီကနေ့နိုဝင်ဘာလ23ရက်နေ့မှာလူနာတချို့ကိုပြန်လွတ်ပေးလိုက်ပြီးဖြစ်ကြောင်းဒေသခံတွေစီကသိရပါတယ်။ ခွဲစိတ် ဆရာဝန်ကိုတော့PDF တွေကိုခွဲပေးတယ်ဆိုပြီးဖမ်းလိုက်ပြီးလို့စစ်ကောင်စီကပြောသွားတယ်။ကျန်တဲ့သူတွေကိုတော့မင်းဆရာရှိတယ်ဆိုပြီးခေါ်သွားတယ်။အခုထိပြန်မလွတ်သေးဘူး။စစ်ဆေးမင်းမြန်းနေစဲလို့ပဲတီထားတယ်။တချောင်းလုံးကိုဖွင့်တာဆရာတော်နဲ့ sister တီလာရှင်တွေရဲ့အိတ်ခန်းတွေလည်းဝင်ရှာတယ်။အခုထိအိတ်နာလောက်ဒေါင်းသဘောမျိုးလုပ်ထားတယ်လို့ဒေသခံတအူးကမြစ်စမအောင်ပြောပါတယ်။ ကျောင်းထိုင်ဆရာတော်နဲ့တီလာရှင်တွေမှာဖန်စီခံရတာမဟုတ်ပဲကူညီဖြန့်ဖြေးပေးဖို့လိုက်ပါသွားတာဖြစ်ကြောင်းလွိုင်ကိုဒေသခံတအူးကဆိုပါတယ်။အဲ့ဒီဆေးခန်းမှာရှိတဲ့လူနာတွေကိုလည်းဆေးရုံကိုပြောင်းရွှေ့ဖို့စစ်ကောင်စီကဖိအားပေးနေကြောင်းအဲ့ဒီဆေးခန်းဟာလွိုင်ကိုမြို့ပေါ်မှာငွေကြေးမတတ်နိုင်တဲ့သူများတွားရောက်ကူတာလေးရှိတဲ့တခုတည်းသောဆေးခန်းဖြစ်ကြောင်းဒေသခံတအူးစီကသိရပါတယ်။ ကယူနာဆေးခန်းကကိုဗစ်-19လူနာတွေရောရိုးရိုးခွဲစိတ်ပြီးတဲ့လူနာတွေရောလူနာ42ဦးလုံးကိုပြည်သူဆေးရုံကိုပြောင်းရွှေ့ပေးလိုက်ရတယ်လို့ရွှေလွိုင်ကိုကရပရဟိတအသင်းရဲ့တာဝန်ရှိသူကမြစ်စမအောင်ပြောပါတယ်ရှင်။မြင်းချံမြို့နယ်ကတရင်ကိုလည်းတင်ဆက်ပေးချင်ပါတယ်။မြင်းချံမြို့နယ်ကွန်းဆိုင်ကြီးရွာစာတင်ကျောင်းအတွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုနိုဝင်ဘာလ22ရက်ည09:00ဝင်းချိန်မှာ ဝင်ရောက်တိုက်ခိုက်ခဲ့ကြောင်း27 Revolution Forces အဖွဲ့တာဝန်ရှိသူတအူးကပြောပါရယ်။RPG အဝေးပြက်လောင်ချာနဲ့ပစ်ပြီးနောက်လက်နက်ငယ်တွေနဲ့ဝိုင်းဝန်းပစ်ခတ်ခဲ့ကြပါရယ်။အရာရှိတအူးအပါအဝင်10ဦးသေဆုံးပါတယ်လို့သူကပြောပါရယ်။အဲ့တိုက်ခိုက်မှုကိုဒေသကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့27 Revolution Forces 0ပျောက်ကြားတပ်ဖွဲ့နဲ့နထိုးကြီး PDF တို့ပူးပေါင်းလှုံ့ဆော်ခဲ့တာဖြစ်ပါရယ်။ သူတို့ကရွာထဲမှာတက်ဆွဲထားတာကြပါပြီ။ထုံးစံအတိုင်းရွာကိုအမျိုးမျိုးဒုက္ခပေးတယ်။ရွာသားတချို့ကိုလည်းမတရားဖမ်းဆီးတာရှိတယ်။အခုချိန်ထိပြန်မလွတ်ပေးသေးဘူးလို့ဒေသခံတအူးကပြောပါရယ်။တိုက်ခိုက်ခံရပြီးနောက်ဒီကနေ့နိုဝင်ဘာလ23ရက်မနက်ပိုင်းမှာမြင်းချံ၊တောင်သာနဲ့နထိုးကြီးမြို့နယ်တွေမှာလေယာဉ်များပြန့်ဝဲနေကြောင်းဒေသခံတွေကပြောပါရယ်။ကွန်ဆိုက်ကြီးရွာမှာရှိတဲ့စစ်ကောင်စီကအုပ
ပြောပါတယ်အဲ့ဒီအုတ်ချုပ်ရေးမှုကရွာထဲရှိလူငယ်တွေအားလုံးနှီးပါးကိုဖမ်းဆီးခိုင်းလို့တရွာလုံးနှီးပါးထွက်ပြေးနေရပြီးရွာပြက်လူနှီးပါးဖြစ်ခဲ့ကြောင်းလဲသူတို့ကပြောပါတယ်ရှင်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့စကိုင်းတိုင်းပလဲမြို့အခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ရဲ့ခေါင်းဆောင်တဦးဖြစ်သူဘိုးနဂါးကိုဖမ်းဆီးရမိပြီဆိုတဲ့တဲ့ရင်နဲ့အတူဓာတ်ပုံတပုံလူမှုကွန်ရက်မှာပြန့်နှံ့နေတာကိုတွေ့ရှိရပါတယ်ဒီလိုသတင်းအမှားကိုစစ်တပ်သတင်းတွေကိုအသားပေးဖော်ပြတဲ့ Telegram Channel တစ်ခုဖြစ်တဲ့တစင်ဦးဆိုတဲ့ Channel မှာစကိုင်းတိုင်းကြိုကြွနေတဲ့ PDF ခေါင်းဆောင်ဘိုးနဂါးဆိုသူဖမ်းဆီးရမည်လို့ဖော်ပြပြီးစတင်ဖြန့်ဝေမှုပြုလုပ်ခဲ့တာပါအဲ့ဒီသတင်းမှာအမျိုးသားတအူးဒူးထောက်ထိုင်နေပုံနဲ့အတူအနောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားရဲ့ခြေထောက်တင်ထားတဲ့ဓာတ်ပုံကိုပါဖြန့်ဝေခဲ့ပါတယ်မြင်းစမရဲ့တရင်မှာတိုက်ဖြတ်ရေးအစီအစဉ်မှာပလဲ PDF ခေါင်းဆောင်ဘိုးနဂါးထံဆက်သွယ်မေးမြန်းကြည့်ရမှာလက်ရှိပြန့်နှံ့နေတဲ့ဓာတ်ပုံဟာကလေးမှာလွန်ခဲ့တဲ့အချိန်တော်တော်ကြာတုန်းကဓာတ်ပုံမှာကျွန်တော်ကိုဖမ်းမိပြီးဆိုပြီးတရင်လွင့်နေတာ၃ခါရှိပြီးအရင်သူတို့ view ဟာမှုတွေတုန်းကတစ်ခါကျွန်တော်ကိုဖမ်းမိတယ်ဆိုပြီးတရင်လွင့်ပါသေးတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ဒါကြောင့်လက်ရှိပြန့်နှံ့နေတဲ့ပလဲ PDF ခေါင်းဆောင်ဘိုးနဂါးဖမ်းဆီးခံရတဲ့ဆိုရာဟာဓာတ်ပုံအဟောင်းတစ်ခုအသုံးပြုထားတဲ့သတင်းအမှားဖြစ်ကြောင်းသိရှိရပါတယ်ရှင်။မြစ်စမရဲ့နိုဝင်ဘာလ23ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာပြည်သူတွေဘေးရန်တွေအပေါင်းကကင်းဝေးကြပါစေရှင်။